စာရေးသူမြတ်တို့ဝေပညာရေးတက်ကတူရဲ့လေစုတိုင်းသားတို့ဤဘဝတလေးဆိုရက်စာအုပ်ကနေပြီးတော့မှလေစုမျိုးနွယ်သမိုင်းကိုကောက်လုပ်ပြီးဖတ်ပြခြင်းပါတယ်ရှင်စာရေးသူမြတ်တို့ဝေရှင်ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ခွင့်တောင်းလိုက်ပါတယ်ရှင်ချက်ချင်းတည်စေမနှောမြေကမ်ပိန်းအမှတ်တရဖြစ်နေလေဒီလေစုမျိုးနွယ်သမိုင်းကိုတင်ဆက်တာပဲဖြစ်ပါတယ်လေစုမျိုးနွယ်သမိုင်းဒီစုမျိုးနွယ်တို့ဘရင်ဒေတာမှာမူခူရီကိုအရက်ဖြစ်သည်မူခူရီမှာမွန်ဂိုလီယာကုန်မြင့်ဒေတာတစ်ခုဖြစ်ကြောင်းသိရှိရသည်လေစုမျိုးနွယ်တို့ဘိုးဘွားဆက်ဆက်ကယုံကြည်မှတ်သားလာခဲ့သောလက်ဆင့်ကန်အမှတ်အသားများအရဆိုလိုခြင်းဖြစ်ဟန်ရှိသည်သမိုင်းသူဒေတီများမနုဿဗေဒပညာရှင်များ၏ဆိုအရလီစုတို့သည်တိဘက်မြန်မာအနွယ်ဝင်လိုလိုမုတ်ဆုစုရင်ပါဝင်ကြောင်းမှတ်တမ်းပြုထားသည်မှာလည်းအထင်ရှားရှိသည်လီစုလူမျိုးတို့၏ပုံမြင်အရရေခါကကဘာကြီးကိုရေလွှမ်းမှုခဲ့ကြသည်ရေမလွှမ်းမီအချိန်တွင်ကဘာပေါ်တွင်လူများပြည့်နှက်နေထိုင်ကြသည်ဟုဆို၏ထိုစဉ်ကလူတို့မှာယနေ့လူသားများနှင့်မတူဘဲအလွန်တန်မွာထွားခြင်းကြသည်အသက်ရှည်ကြသည်ဟုလည်းဆိုပါသည်ထိုပုံမြင်ရကဘာကိုရေလွှမ်းမှုခဲ့ရာရွာကြီးနှင့်ရွာစာကောမာရမနှစ်ယောက်မှာပကျန်လူများအလုံးတည်ကြည်ပြည့်စည်ခဲ့ကြသည်ရွာကြီးနှင့်ရွာစာမာရမနှစ်ယောက်တို့သည်အလွန်ကြီးမားသောဘူသီခွန်ထဲတွင်ဝင်အောင်ပြီးရေဘေးမှလွတ်ကင်ခဲ့ကြခြင်းဖြစ်သည်ဟုဆို၏အချို့ကအလွန်ကြီးမားသောပြားမွေးသောတစ်ခေါင်ကြီးထဲတွင်ဝင်အောင်နေသည်ဖြင့်ရေဘေးမှလွတ်ကင်ခဲ့ရသည်ဟုဆိုသည်ရွာကြီးနှင့်ရွာစာမာရမနှစ်ယောက်ကျန်ခဲ့ရာမှာရှင်နေကဘာသူကဘာသားများပောက်ဖွားများပြားလာခဲ့ကြသည်ဟုဆိုရှိပါသည်ရွှာချင်းနှင့်ရွှာစာမောင်နှမတို့မှသားသုံးယောက်မွေးဖွားခဲ့သည်သားတစ်ယောက်သည်သားဖြူပြီးသားတစ်ယောက်မှအသားမဲ၍ကျန်တစ်ယောက်မှအသားဝါဖြစ်သည်လီစုမျိုးစုတို့သည်ထိုအသားဝါလူမျိုးနွယ်မှစင်သက်ပောက်ဖွားလာခဲ့ကြသည်ဟုဆိုပါသည်အသားဝါလူမျိုးနွယ်အစုမှအုပ်စု၉စုကွဲ၍လီစုလူမျိုးများကမခုရီကောဒေတာတွင်နေထိုင်ခဲ့ကြသည်မှာနှစ်ကာလများစွာကြာညောင်းခဲ့ကြသည်ထိုနေရာတွင်လူရည်များပြားသောအခါအခြားအရက်မျက်နှာအသီးသီးတို့အနှံ့ပြားပြောင်းရွှေ့နေထိုင်ကြသည်လီစုတို့၏ဆိုရိုးစကားတစ်ခုမှာတာကိုယောက်တို့ကိုးနယ်ရှာထွက်သည်သမီးခုနှစ်ယောက်တို့မြစ်ခုနှစ်သွဲဖြတ်ကျော်ပြီးလာခဲ့ရသည်ဟုအဆိုရှိသည်လီစုမျိုးတို့သည်ဖခင်အုပ်ချုပ်သောဖမျိုးယူစနစ်ကိုအခြေခံသောအုပ်စုကိုယ်စုခွဲထွက်ပောက်ဖွားခဲ့ခြင်းဖြစ်သည်သို့ဖြစ်၍သမီး900ဟူသောဆိုရိုးစကားအရသမီးဟူသည်ကိုမျိုးနွယ်စုစင်းသက်ပောက်ဖွားရ၌ထဲ့သွင်းတွက်ချက်လေးမရှိပေထိုသား9ယောက်ကိုအုပ်စုကိုယ်စုမှကွာတူဖာဟီဒူအခေစောအစုမူလူမာလူဒီကွာမီဖီစေဂျဲလီအဒူရှေနဲ့အရီတို့ဖြစ်ပါသည်၎င်းတို့နှင့်ကွာမီဖီသည်တိဘက်မြန်မာအုပ်စုဝင်ဖြစ်ပြီး၎င်းတို့အုပ်စုမှာ6စုကွဲသွားခြင်းဖြစ်သည်၎င်းအုပ်စုတို့မှာအဖူအတူအခေအစုအတိနှင့်အဖြီးတို့ဖြစ်သည်ထိုမခူရီဒေသမှတဆင့်ရေကြီးရမြန်နူရဒေသများသို့ပြောင်းရွှေ့နေထိုင်လာရာအရှိတောင်ဘက်အရက်ရှိရှိပါဒေသလာချော်လာကြည့်ဒေသတို့တွင်နေထိုင်ခဲ့ကြပြန်သည်နှစ်ထောင်ပေါင်းများစွာနေထိုင်လာခဲ့ကြသည်ဟုဆိုပါသည်ထိုနေရာသည်ယခုတရုတ်ပြည်လန်ချောင်ဒေသတဝိုက်တွင်ဖြစ်ဟန်တူသည်လီစုတိုင်းသားတို့ရဲ့မျိုးနွယ်သမိုင်းကားချက်ကလေးကိုလည်းဖော်ပြထားပါတယ်ရှင်။ရွာကြီးနဲ့ရွာစာလူသားဇနီးမောင်နှံကနေတဆင့်အဖုဆိုတဲ့အသားဝါလူမျိုးအတူအသားမဲလူမျိုးအခေအသားဖြူလူမျိုးတွေသုံးမျိုးကွဲသွားပါတယ်။အဲ့ဒီတဲကအသားဝါလူမျိုးတွေကနေမှကွာတူဖွာဟီဒူအခေစာအစုမာလူဒီကွာမီပီဆော့ဂျယ်လီအဒူရှေအရိဆိုပြီးတော့မှကွဲသွားတယ်အဲ့ဒီထဲကနေမှကွာမီပီဆိုတဲ့တိဘက်မြန်မာအုပ်စုကနေအဖူအထူအခေအစုအတိအဖြီးဆိုပြီးတော့မှထက်ကွဲတယ်အဲ့ဒီထဲကနေမှအဖြီးကဘူချီကီလို့ခေါ်တယ်အဲ့ဒီကနေမှလိကြာစီနဲ့လိရွှေလွေဆိုပြီးတော့မှနှစ်ခုကွဲတယ်အဲ့ဒီနှစ်စုတဲကမှလီစုလူမျိုးတွေကတော့လိကြာစီကနေမှဖြစ်ပေါ်လာတာဖြစ်ပါတယ်လီစုတို့ဟာ
ลาจ่อลาจีเดต้ามาในทางเสียงอาอุสุมยาเคยเล่นเล่นตัวลานในทางจ้าตีลุสุบาร์เลยทุกอุสุรีเดก้าผู้ชี้กีโคอุสุกังสังเวียนและเอามาในทางยากันในเจแปนอุสุเทมเกวตัวชาเปียนเอลุสุบาร์เลยลาจ่อลาจีเดต้ามาในทางเกษงอาลิซูรุยอุสุกังสังมิเลฟูเนเจ้ากังสังซินจอฮูรุซาบิปิ้งไซปิญญาเซนจายามา ลิซูกังสังอันนายาโดเลยเดียวกังสังก็ไม่ยอมเพียงในเจนทาร์เลยลูกสุบาร์เลยทุกเจ้าลิซูรู้ฮะลาจอลาจีเดต้ามาในทางโบเซมบีเดจ้าจีดูโกดูเนลิจันเดต้าโกพียงช่วยในทางเกจายาเปียเนเชฟปูบารุเยสุยาลิจันเดต้ายาวเซงาลิจ้าจีเนลิช่วยเรื่องนี้กูมาอุสุนัสุกวยอยู่ในทางจาวาเลยลิจ้าจีมาปักพาร์เลยตามีริกาเยนี ลิซูลุมยูมยาเซนเตปาปาลาเกเรลิจ้าจีกาเนลัมยาพาโนพาลิพากงพาเซฟาซาลิฟาหุยมิวเนซูซาโดมิวเกตวาจาวาเรลิชเวลุยมาลาหูอีกอมยาวาลิติซาเรลุมยูมยาปาปาลาเรลุสุบาเรลิซูลุมยูจูกาลิจันเดต้าดวายมาในทางจัสเทมาพีซีเนยาจูกาเนเอรีเนยาจูชากาลา เพื่อให้จูบาร์เอเจ้ามาเดียวพิมหาราชีที่สาวยามาเดียวพิงาสุวรรณราชีที่สาวีจะลิสุโรกุขันเสียงพิวเคจายามาทูเล่าจันเดียงกุมาแค่ไหนจ้าลูเดียวเอกรีเออจังอาณาภะวิยากุพียงช่วยนิทานราชาเจียเพื่อไปเลยลิจันเดต้ากันในเดือนตั้งเป็นเนอนาวเพื่อยาดูกุพียงช่วยนิทานราชาเจียมาเอดีเนียจูกันในชาวยาจูมา ว่าบางก็ไม่เข้ามีเวทเทปายเนี่ยน้องมีก็แต่ลุยมีเวทเทปายที่ตาเรโกยาวสีลาเคจาวาเรตัวนี้อาทิตย์ตาเรมาลุยมีพี่ลาเรคามาเยจียามีนุยาเอ็ดที่ตามยาสีดูอาทิตย์พียงช่วยนิทานลาเคจาวาเรลิซูซาเลนช้างหูโตสุยุสกายาเช็คเคมุกุรีก็ตัวนี้ที่ตามมาในเซงาลิซูหูยเอ็มีมาขอที่บี แล้วก็น่าจีรูกูรูเดต้ามาเดเซนแล้วชาวเดต้าเรนนี่เขียดีปีซีเลียมาปีซีเนียด้วยพระมาจงสานิดูมาปุชิกีและเทมาสายลิซูฮูดอมิโนเอลซูซาเดนแคลดีมีมาในงานด้วยวิญญาณลาชาบงลิซูลุมิโนยาบุยเดต้ากาเดียวในงานมุกุรีเดต้าพิจาว พอบอกกันวิพีบาร์เลยทูมุกุริมาเดเซนตั้งแต่เดต้ามีอาศัยดูจะพีบีเปียงช่วยนิทานลาเคียมาขบวนในงานดีๆตัวยาวชีตัวจ้าตะเคดูมาในงานดูเลยเราเยี่ยมเพียงวิญญาณนิทานเคจ้าจางลีลาที่เชียบาร์เลยลิซูฮูดอมีนามาซาเดนโคโอเคียแล้วชาวเดต้ามาในทางพินาลิจันเดต้ามาเดเซนเอาตั้งแต่ว่าบามูชาจามูเดต้ามีาตัวช่วยเปียงนิทานจ้าบาร์เลยเทียนชาเรนิยาริการอ อุ้มิจาวอยู่พี่อาเซฮิวอ่ะอดีจาวอยู่ที่ตามยามาชาฮาบะลามาดีเจจิโลจิมิจอลโลรูพี่จาวาเรทูดีตาเรียเอดีเชียงอาเซมามีมาในเงี้ยเมียวเพนเนเมฆามีแต่เรื่องมีจามยามาเดเซมีมาในเงี้ยจุ่งกูวิญญาณเขจาวาเรพระมาอุสวาในทางเขียดีตามาชีบุญยูเนพี่มาดีตาพี่ปาร์เรเจ้าในเงี้ยมาชีเดลาลาโกเล มิกิโกและลาวาราและชิโกและกอจิเลนุมาเอดิโกยาสุเคนเวมีมาในงานยาวไปเกชเชนปีเนคาวแลนผู้มิวเนชิชาจอดีตามาเชซายนิทานเขวาเรคาวแลนผู้กูเชียเคงาขอบุเรมิวลุเลขอบาเรทูมาเดเซนนามอปูดาโอเมเชมบอสมบรอพอมเยจีนาจะนายมิวเนมียาตุลกาวสกายนายแคนตีมิวเนตุลกาว ยังช่วยในทางลาเคจาวาเรแต่เรื่องเมียเมียไปในตามยามาเลวิยาวในทางลาจาราโกลีลาติชิยาวาเรชูบยาโกลันมาชิโกลันโตกาฮอลันซาดีเนเซตังจาเลมยามาเมียมาในงานด้วยนุวิยาวเควีชีพเมียเนปาตูคอรีเอดีชิยังอาเซคมายาวชินในทางเคจาวาเรชีพเมียเนมาลุยเมียเปียลาลาเนซอลโลทอโก ลาคาไว้หมอสรงสมาพมอมีจีนามิวเนมยาดูพียงช่วยในทางลาเคจาวาเนแต่เรื่องเมียมยาวไปยาฮาปาดีตามาเดเซนแต่เรื่องเมียจะชาวเซนแต่ตัวยามาแชมปีเนเนมยาวไปกูแกเนดูเอดีจะทั้งตัวยาแคมาวิญญาณในทางจาวาเรกูแกดีตามยามาเดเซนแชมปีเนเนมยาดูลิซูลุมิวมียาวชีในทางลาเคจาวาเร
လီစုလူမျိုးများပြန့်နှံ့နေထိုင်ခြင်းနောမီကောတန်လွင်မြေထပ်ပိုင်းဒေသများမှတစ်ဆင့်မြန်မာနိုင်ငံရဲ့ဒေသအသီးသီးတို့ရွှေ့ပြောင်းရောက်ရှိခဲ့ကြရမှာဆော့လော်ဒေသချီမွန်ဒေသနဲ့ကိုကန့်ဒေသများတို့အုပ်စုသုံးစုကွဲ၍ဆင်းသက်လာကြပါတယ်ဆော့လော်ဒေသမှာတစ်ဆင့်အေရီ900ခန့်မှာကြီးကလေးဟူသောနေရာကိုရောက်ရှိခဲ့ပါတယ်၎င်းဒေသတွေကမြန်မာနိုင်ငံအတွင်းမှာရှိပါတယ်ကြီးကလေးကနေတစ်ဆင့်နီတာဒီဂျီဒူဖာနဲ့ကရာဒီဒေသများကိုရောက်ရှိခဲ့ပါတယ်ဂျီမွန်ဒေသသို့ရောက်ရှိလာတဲ့လီဆူးလူမျိုးတွေကဒါအီခေါ်သောနေရာသို့၎င်းထိုမှတဆင့်ခြေလက်မီဟုခေါ်သောနေရာသို့၎င်းရောက်ရှိခဲ့ကြပါတယ်ထိုနေရာဒေသများမှာမြန်မာနယ်စပ်များဖြစ်ပါတယ်ထိုမှတဆင့်ဘဝီခေါ်ဟုခေါ်သောနေရာသို့ရောက်ရှိခဲ့ကြပါတယ်ဘဝီခေါ်ရက်ကနေဂျပန်မြန်မာနိုင်ငံတွင်ဗျာမာဒေသသို့ AD 850မှာရောက်ရှိလာကြပါတယ်၎င်းဖျားမာမာတစဉ်ဆရုံးစမဒေတာများဗမော်ဒေတာအသီးသီးကိုပြောင်းရွှေ့သွားပါတယ်ဗမော်ဒေတာကိုရောက်ရှိလာတဲ့လီဆူးလူမျိုးများကိုမန္တလေးတိုင်းမိုးကုတ်မြို့နယ်ဒေတာများရှမ်းပြည်နယ်လွယ်လင်တောင်ကြီးမြို့နယ်ဒေတာများနဲ့အခြားဒေတာများတို့ရောက်ရှိခဲ့ကြပါတယ်တဟာပါဒေတာတို့ရောက်ရှိသော AD 1200ခန့်မှာလီဆူးလူမျိုးများသည်ရှမ်းပြည်နယ်ကိုကန့်ဒေတာတို့ရောက်ရှိကြပြီးထိုမှတစဉ်ရှမ်းပြည်နယ်မြောက်ပိုင်းနှင့်တောင်ပိုင်းဒေတာများတို့၎င်းထိုင်းနိုင်ငံတို့၎င်းအသီးသီးပြောင်းရွှေ့ရောက်ရှိသွားကြပါတယ်။အချို့မှာ BNN နိုင်ငံ၊လောနိုင်ငံနဲ့ထိုင်းနိုင်ငံများတို့ရောက်ရှိသွားကြပါတယ်။ AD 900စုခန့်မှစ၍မြန်မာနိုင်ငံအတွင်းဝင်ရောက်နေထိုင်လာခဲ့ကြသောလီဆူတို့ဟာရေကြီးရာမျက်နှာရာရှာဖွေရင်းတဖြည်းဖြည်းရွှေ့ပြောင်းနေထိုင်လာခဲ့ကြပါတယ်။ယခုအခါကချင်ပြည်နယ်ရှိမြို့နယ်များအလုံးမှာလီဆူလူမျိုးများပြန့်နှံ့နေထိုင်လျက်ရှိကြပါတယ်။ရှမ်းပြည်နယ်မှာမိုးမိတ်၊ကိုခိုင်လာရှိုးနောင်ချိုနမ်ဒူနန်ခမ်နမ်ဆန်တောင်ကြီးကြောင်မဲတီဘောဖဲခုံစီဆိုင်ဟိုပန်းဟိုပုံမိုင်းပန်းမိုင်းရှူမိုင်းလိုမျိုးနယ်များမှာပြန့်နှံ့နေထိုင်ကြပါတယ်မန္တလေးတိုင်းမှာမိုးကုန်းနဲ့ပြင်ဦးလင်မျိုးနယ်များစကိုင်းတိုင်းမှာကတာအင်းတော်နန်ယွန်ထိချမျိုးနယ်များမှာပြန့်နှံ့နေထိုင်ကြပါတယ်လီစုတို့သည်အသက်မွေးဝမ်းကြောင်းလောက်ကင်ချင်းခင်းနှင့်အညီတွေးခေါ်အသိမြင်များရင့်ကျက်လာခြင်းမိသားစုဘဝအစဉ်ပြင်းမြေခံရေခံတွင်နေထိုင်ခြင်းဘာသာရေးရအသင်းတော်လီစုတို့၏မူရင်းဒေသများမှသည်အနေနဲ့ရရသို့ပြန့်နှံ့နေထိုင်ကြခြင်းဖြစ်ပါတယ်မျိုးနွယ်စုများလီစုမျိုးနွယ်စုများသည်မျိုးမည်အားဖြင့်ကွဲပြားခြားနားမှုများရှိပါတယ်လွန်ခဲ့တဲ့နှစ်ပေါင်း1000ကျော်ကာလကစတင်လို့မြန်မာနိုင်ငံအတွင်းမှဝင်ရောက်ခဲ့ခြင်းဖြစ်ပြီးရလီစုမျိုးနွယ်စုပေါင်းများစွာရှိခဲ့ပြီးဖြစ်ပါတယ်။အချို့မျိုးနွယ်များသည်တီးခြားအထိပ္ပယ်များရှိတော်လဲအချို့မျိုးနွယ်စုများသည်အထိပ္ပယ်တီးခြားမတွေ့ရပေထင်ရှားသောလီစုမျိုးနွယ်စုများမှာအောက်ပါတို့ဖြစ်ပါတယ်။ငွားဖာငားမျိုးနော့ဖာပဲပုံမျိုးပြားဖာပြားမျိုးဝေါဖာဟင်းရွက်မျိုးရိုးဖာချိန်မျိုးဟင်းဖာကြွက်မျိုးလာဖာကြားမျိုးဇီးဖာကုန်းရှော်မျိုး၊ကွာဖာ၊မူရောစဘာမျိုး၊လမြဖာ၊ရောဝိထုမရှိသောအမျိုး၊စစ်ဖာ၊ထင်းမျိုး၊လက်မက်ဖာ၊ရတာမရှိသောအမျိုး၊တောက်ဖာ၊ရောဝိထုမရှိသောအမျိုး၊ကူဖာ၊ဇီးခွက်အမျိုး၊တွန့်ဖာ၊ရောဝိထုရှိသောအမျိုး၊ခော့ဖာ၊ရောဝိထုမရှိသောအမျိုး၊ဆော့ဖာ၊ရောဝိထုမရှိသောအမျိုး၊တီဖာ၊ရောဝိထုမရှိသောအမျိုး၊လီဖာ၊တစ်ပင်မျိုး၊ယင်းဖာ၊နံပြီဆုံးနှက်မျိုး၊ချဖာလက်ဖက်မျိုးရံဖာစိတ်မျိုးဇာလိဖာပိုးစာမျိုးတို့ဖြစ်ကြပါတယ်ထို့အပြင်အမည်မသိအခြားအမျိုးအမည်ခွဲပေါင်း60ကျော်ရှိသေးတယ်လို့လည်းဆိုပါတယ်လီဆူတို့ရဲ့ဆွေမျိုးနွယ်စုအမည်တွေကတစ်ပင်နဲ့ဒရိတ်ဆန်တို့ရဲ့အမည်များမှရယူမဲ့ခေါ်ထားခြင်းဖြစ်ကြောင်းတွေ့ရပါတယ်ရှေးခါကတောတောင်ထဲမှာကျင်းလည်သွားလာရပြီးတစ်တော်တစ်ပင်များတားရဲဒရိတ်ဆန်များဖြင့်ကြုံတွေ့နေရခြင်းစာပြိုးရေးမွေးမြူရေးလုပ်ငန်းများလှုပ်ဆောင်ခြင်းအမဲလိုက်ခြင်းများဖြင့်သာအသက်မွေးဝမ်းကြောင်းပြုကြခြင်းကြောင့်လီဆူတို့ရဲ့ဆွေမျိုးနွယ်စုအမည်မဲ့ခေါ်ရမှာလဲတစ်ပင်များတတ်တော်များအမည်ကိုသာမဲ့ခေါ်ထားခြင်းဖြစ်ကြောင်းတွေ့ရှိရပါတယ်ရုပ်လက္ခဏာနှင့်စိတ်သဘောထားလီဆူလူမျိုးများသည်မွန်ဂိုမျိုးနွယ်များဖြစ်ကြ၍တိဘက်မြန်မာအုပ်စုဝင်များဖြစ်ကြပါသည်ထို့ကြောင့်လီဆူတို့ရဲ့ရုပ်ပိုင်းတွင်မြင်သံတန်တွေကမွန်ဂိုလိုက်မျိုးနွယ်တို့၏တူညီမှုမျိုးရှိတယ်လို့အမှတ်ယူနိုင်ပါတယ်မျက်နှာတွင်ပြင်မှာ4000ပုံသံတန်ရှိပြီးပယိုးမြင့်ပြီးပေါ်လွင်မှုရှိတယ်နှာထဲမှာပေါ်လွင်ထင်ရှားပြီးအနှဲငယ်မြင့်မောက်ပွားတယောင်ရှိပါတယ်မျက်ခုံးထူ၍မင်းနဲ့ပြီးမျက်လုံးပေါက်မှာဗမာရိုးနှင့်တထေရာနဲ့တူပါတယ်။ဇပင်များမှာများသောအားဖြင့်အနှက်ရောင်ရှိပြီးဇပင်တန်၍ဖြောင့်ပါတယ်။အသားအရည်မှာအဖြူရောင်၊ညူဝါရောင်တို့ဖြစ်ပါတယ်။
အဲ့ကျအမောင်မအမျိုးသားများသည်ပြန်များအရက်ငါးဘီ၆လက်မှာခန့်ရှိကြ၍အမျိုးသမီးများမှာပြန်များအရက်ငါးဘီ၂လက်မှာခန့်ရှိကြပါတယ်။ကိုလုံးကိုထံမှာလည်းတုတ်ခိုင်မှုရှိကြောင်းတွေ့ရပါတယ်။အချို့မှာပြပြမှုရှိပါတယ်။လီစုတို့ကတင်းတင်ရောက်ရတဲ့လူမျိုးတွေဖြစ်ကြပါတယ်။ဝိရိယရှိတဲ့ယောသားဖြောင့်မတ်တယ်။ အဲ့ဝတီဝမှုရှိကြပါတယ်။တောတဲ့တောင်ထဲမှာတောင်ရလုပ်ငန်း၊အမဲလိုက်ခြေလုပ်ငန်း၊စပြိုးရေးလုပ်ငန်းတွေနဲ့အသက်မွေးဝမ်းကြောင်းသူများဖြစ်လို့တောရဲတိရိစ္ဆာန်များနဲ့တွေ့ကြုံမှုများလည်းရှိသဖြင့်အသက်အန္တရာယ်အတွက်လုံလဝိရိယရှိကြပါတယ်။စားဝတ်နေရေးအတွက်လည်းလုံလဝိရိယထားပြီးလုပ်ကိုင်ကြရပါတယ်။ထို့ပြင်လီစုလူမျိုးတို့သည်ပြင်းမှုကြီးငယ်ပေါပေါလာမှုနဲ့ပါပါတယ်။ကချင်မျိုးနယ်စု
ှင်တူဝါနယ်ပိုင်းတောင်ပိုင်းနှင့်မြေရှင်ကဲ့သို့သောတူဝါလူဒန်းစာအုတ်ချုပ်သူလူဒန်းစာစသည်တို့မရှိခြင်းရှမ်းလူမျိုးများကဲ့သို့စော်ဘွားအုတ်ချုပ်မှုမျိုးမရှိခြင်းတို့ကြောင့်အလုံးကကြေးရွာဒေသတစ်ခုအတွင်း၌ဩဇာတိတ်မှရှိသူကိုလူကြီးတင်မြှောက်၍၎င်းလူကြီး၏စီရင်ဆုံးဖြတ်မှုကိုလိုက်နာကြပါသည်စီရဲချမ်းသာမ၍မျက်နာကြီးငယ်မ၍လူမျိုးမ၍သစိမ့်တကြက်မ၍အိမ်မာနေထိုင်ခြင်းကာလတလျှောက်မြေမြပင်ကြားစီကမှုနေရာထိုင်ခင်းပေးခြင်းအကျွေးဝေးအစားအသောက်များဖြင့်ကြည်ပြူစွာဧခံတက်ခြင်းတို့ရှိပါသည်အချို့ဧည့်သည်များသည်လနှင့်ချီ၍နေထိုင်ကြသည့်တိုင်အင်ရှင်ကကြည်ပြူစွာဧဝတ်ပြုသည်ကိုတွေ့ရပါသည်မြို့ဝါဒေသလိုက်ကုံဆွေးနှုံကြီးမြင့်မှုစီရဲနွမ်းပါမှုစသည့်အကြောင်းတရားများကိုထက်သွင်းစဉ်းစားမှုမရှိပဲဧည့်သည်ပေါ်ထားရှိသောလီစုအင်ရှင်များရဲ့ဧဝတ်တရားခြေပုံမှုမှာနှစ်သက်ဖွယ်ကောင်းတကယ်သူအံ့ဩလေးစားဖွယ်လည်းဖြစ်ပါတယ်။ရဲစွမ်းတတိရှိရာမှာလည်းလီစုတွေကစံနမူနာယူလောက်တဲ့တာရကတွေရှိပါတယ်။နယ်ချက်အင်္ဂလိပ်တွေဖက်စစ်ဂျပန်တွေကိုတွန်းလှန်ရာမှာလည်းစွန်းစွန်းတမန်ပါဝင်ခဲ့ပါတယ်။လီစုတို့၏မူလအမည်နာမနှင့်အမည်မဲ့ခေါ်ပုံလီစုလူမျိုးတို့၏မူလအမည်မှာလီစုဟူ၍သာဖြစ်သည်အခြားအမည်ခွဲမရှိပါ။ရှေးပဝေတ္တိမာစာ၍ယနေ့တိုင်းအပြောင်းလဲမရှိပေ။လီစုဟူသောအမည်ကိုမိသည့်အချိန်မှာစာ၍မိသူကခေါ်ဝေါ်ခဲ့သည်ကိုတိကျစွာမသိရတော့လဲ။ယခုခါအာရှတိုက်တွင်နေထိုင်ကြသောလီစုစကားပြောဆိုကြသူအလုံးတို့သည်မိမိတို့၏အမျိုးကိုလီစုလူမျိုးဟုခေါ်ဝေါ်ကြသည်။မနုဿဗေဒပညာရှင်များအဆိုအရ၎င်း၊သမိုင်းသူတေသည်များ၏မှတ်တမ်းပြုချက်အရ၎င်းလီစုလူမျိုးတို့သည်တိဘက်မြန်မာအနယ်ဝင်ဖြစ်ပြီးလိုလိုမုတ်ဆိုအုပ်စုတွေပါဝင်ကြောင်းဖော်ပြထားသည်သို့သောလီစုလူမျိုးကိုအချို့ကလီစုလီဆိုလီရှောရောယင်ချီရှန်လီစုဟူ၍ခေါ်ဝေါ်ခြင်းမှာမှတ်မှန်ကန်သောအခေါ်ဝေါ်များဖြစ်ပြီးလီစုတို့၏မူလအမည်မှန်မှာလီစုဟူ၍သာဖြစ်သည်အချို့မှာလူမျိုးအမည်ကိုဖြစ်စေအရာဝတ္ထုအမည်ကိုဖြစ်စေတီးခြားစကားတစ်လုံးချင်းသို့မဟုတ်စကားလုံးများပေါင်းဆက်၍အတိတ်ပဲဖွင့်ဆိုခြင်းများရှိနေရာအိန္ဒိယတွင်လီစုဟူသောအမည်မှာမူလအမည်အတိုင်းတည်တံ့ဖြစ်ရာပြည့်စုံသောစကားပြည့်စုံသောအမည်မှာမူလအမည်အတိုင်းတည်တံ့ဖြစ်ရာပြည့်စုံသောစကားပြည့်စုံသောအတိတ်ပဲပြည့်စုံသောအမည်ဖြစ်ကြောင်းသိရှိရပါသည်လီစုတိုင်းသားများ၏အမည်မှတ်ခေါ်ပုံမှာစိတ်ဝင်စားစရာကောင်းလာသည်။မှတ်သားရလွယ်ကူသည်။နာမည်ကိုကြားရယုံဖြင့်သားကြီး၊သားလက်၊သားငယ်၊ပထမသား၊ဒုတိယသားစသည်ဖြင့်သိနိုင်သည်။ထို့အတူသမီးကြီး၊သမီးလက်၊သမီးငယ်၊သမီးထွေးစသည်ဖြင့်လည်းသိနိုင်ပါသည်။အမည်မှတ်ခေါ်ရာတွင်လီစုလူမျိုးစုကိုအခြေခံ၍မှတ်ခေါ်ကြောင်းတွေ့ရသည်။ထို့အတူနေရာဒေသအရကွဲပြားမှုရှိကြောင်းလည်းတတိထားမိသည်။အထူးသဖြင့်ကလီစုတို့၏အမည်မှတ်ခေါ်ပုံနဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမိုးကုတ်နယ်အခြားသောဒေသများမှအမည်မဲ့ခေါ်ပုံများနဲ့ကချင်ပြည်နယ်ပူတာအောင်မြို့နယ်မချမ်းဘောမြို့နယ်ဒေသများ၏အမည်မဲ့ခေါ်ပုံတို့မှကွဲပြားခြားနားမှုရှိသည်သို့တော်လည်းနာမည်ကိုခေါ်လိုက်ုံဖြင့်ပူတာအောင်မချမ်းဘောမြို့နယ်ဒေသများအမည်မဲ့ခေါ်ပုံဟုသိနိုင်သည်အလွယ်တကူခွဲခြားနိုင်ပါသည်တာရကအားဖြင့်ငွာဆွေမျိုးစုံငါမျိုးမိသားစုကိုအမည်ခေါ်ပုံကိုတင်ပြလိုပါသည်ပထမသားကိုငွာတာပထမသမီးကိုငွာမီးဒုတိယသားကိုငွာလေးဒုတိယသမီးကိုငွာမလေးတတိယသားကိုငွာစောတတိယသမီးကိုငွာမစောစတုထသားကိုငွာစီစတုထသမီးကိုငွာမစီပင်စမသားကိုငွာဝူပင်စမသမီးကိုငွားမဟုဆတ်ထမသားကို
ngalu. Satama tamigo ngamalu. Tadama tago ngachi. Tadama tamigo ngamachi. Atama tago ngapa. Atama tamigo ngamapa. Nawama tago ngachu. Nawama tamigo ngamachu. Tadama tago ngame ngame. Tadama tamigo ngamame ngamame.တော်တူအခြားဆွေမျိုးအမိများကိုမဲ့ခေါ်လင်းလဲငွားနေရတယ်လမြခေါ်ဝီလီစသည်ဖြင့်ထပ်၍မဲ့ခေါ်ခြင်းမျိုးဖြစ်ပါသည်သားသမီးများအမိဖြင့်မဲ့ခေါ်ရရင်ပထမသားကြီးမွေး၍ငွားတာဟုခေါ်ပြီးဒုတိယသမီးကိုငွားမလေးဟုမဲ့ခေါ်ရခြင်းမျိုးမဟုတ်ပေပုံစံအားဖြင့်လေးရောင်မွေးပြီးမှသမီးထပ်မွေးလင်းလဲသမီးများထဲမှပထမဆုံးမွေးသူဖြစ်၍ငွားမီးဟုသာမဲခေါ်သည်သားသမီး၅ယောက်ဖြစ်၍၅ယောက်မြောက်မွေးဖွားသောသမီးမင်းကလေးဖြစ်သည်ဟုဆိုစေကမူငွားမဟူဟူ၍မဲခေါ်ခြင်းမပြုဘဲငွားမီဟူ၍သာမဲခေါ်ရခြင်းဖြစ်သည်အလားတူသမီးများချင်းမွေးပြီးတတမမြောက်သားကလေးမှယောက်ျားကလေးဖြစ်၍တတမမြောက်နာမည်ငွားချီဟူ၍မမဲခေါ်ပြီးသားများထဲတွင်ပထမဆုံးသားဖြစ်၍ငွားတာဟူ၍မဲခေါ်ရသည်ကချင်ပြည်နယ်ပူတာအိုဒေသရှိလီစုလူမျိုးများ၏မဲ့ခေါ်ပုံမှာတမျိုးတပုံစံဖြစ်ပါသည်တာရကအားဖြင့်ငွားဆွေမျိုးစုမိသားစုဝင်အမည်မဲ့ခေါ်ပုံကိုပင်တင်ပြလိုပါသည်ပထမသားကိုငွားဖူပထမသမီးကိုငွားနာဒုတိယသားကိုငွားတိဒုတိယသမီးကိုငွားညီတတိယသားကိုငွားခိတတိယသမီးကိုငွားချာစတုထသားကိုငွားစီစတုထသမီးကိုငွားတူပင်စမသားကိုငွားပြီပင်စမသမီးကိုငွားကီစတ္ထမသားကိုငွားကိုစတ္ထမသမီးကိုငွားစီတတမသားကိုငွားတီတတမသမီးကိုငွားရှဲအထမသားကိုငွားခဲအထမသမီးကိုငွားနေနဝမသားကိုငွားဖူနဝမသမီးကိုငွားဖီဒသမသားကိုငွားထူဒသမသမီးကိုငွားခုပူတာအိုဒေသလီစုတိုင်းသားတို့၏အမည်မဲ့ခေါ်ရာတွင်လည်းကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းစကိုင်းတိုင်းဒေသရှိလီစုလူမျိုးများ၏သားသမီးအကြီးငယ်မဲ့ခေါ်ပုံကဲ့သို့တူညီနှပေသည်သားယောက်ျားလေးကြီးသုံးဦးမွေးပြီးမှစတုထမြောက်မှသမီးမင်းကလေးမွေးတော်လဲငွားထူမမဲ့ခေါ်ပြီးငွားနာဟုမဲ့ခေါ်ရသည်အဘယ်ကြောင့်ဆိုသောသမီးမင်းကလေးများထဲမှပထမဆုံးသမီးကြီးဖြစ်၍ငွားတူဟုမခေါ်ဘဲငွားနာဟုသာခေါ်ရခြင်းဖြစ်သည်ထို့တူသမီးမင်းကလေးများသုံးဦးမွေးပြီးမှသားယောက်ျားလေးစုထမြောက်သားဖြစ်၍ငွားစီးဟုမမဲ့ခေါ်ရသားယောက်ျားလေးပထမဆုံးဖြစ်၍ငွားဖူးဟု၍သာမဲ့ခေါ်ရသည်လီစုတိုင်းသားလူမျိုးများ၏မိမဲ့ခေါ်ပုံသည်ရိုးရာယဉ်ကျေးမှုကိုခြေခံ၍မဲ့ခေါ်ထားခြင်းကြောင့်မှတ်သားရ၌ရွယ်ကူ၍စိတ်ဝင်စားပွဲကောင်းပါသည်တပန်းလီစုတို့သည်ဖမျိုးယူစနစ်ကိုခြေခံ၍၎င်းမျိုးယိုတူစုကိုအထိကထား၍၎င်းနာမည်မှတ်ခေါ်မှုရှိကြသည်တို့ဖြစ်၍မိသည့်လူမျိုးနှင်းများမတူညီသောအမည်မှတ်ခေါ်ပုံမှာစိတ်ဝင်စားပွဲဖြစ်သည်ကမ္ဘာသမိုင်းတွင်ပြင်သစ်နာဟင်နရီဆိုသောအမည်ကို Henry 4, Henry 5, Henry 6စသဖြင့်မှတ်ခေါ်ထားကြောင်းတွေ့ရသည်သို့သောထို့သို့အမည်နာမမှတ်ခေါ်မှုမှာမူလနာမည်တစ်ခုကိုခြေခံပြီးသားစဉ်မည်ဆက်ဟင်နရီဟူသောအမည်လူဝီဟူသောနာမည်များကိုအမတ်စဉ်တည်ရွေးမဲ့ခေါ်ခြင်းဖြစ်သည်ဗမာလူမျိုးများကမူဖခင်နာမည်ကိုသို့မဟုတ်မိခင်နာမည်ကိုထည့်၍သားသမီးများကိုမဲ့ခေါ်လာသည်ကိုတွေ့ရသည်ဥပမာဥမောင်ဇော၏သားသမီးများကိုသီဟဇောဝဏဇောမတ်တီရီဇောစသဖြင့်ခေါ်တတ်သည်မိခင်တော်ခင်တန်တော်ဦး၏သားသမီးများကိုမောင်ခင်မဦးမောင်တေဇာဦးစသဖြင့်ခေါ်ကြသည်ထို့တူမွေးနေ့မွေးနံ့လိုက်မဲ့ခေါ်မှုမျိုးတည်းလည်းရှိကြောင်းတွေ့ရသည်သို့သောလီစုတို့၏အမည်မဲ့ခေါ်ပုံကထို့သောမဟုတ်မိသည့်လူမျိုးများနှင့်များမတူညီဘဲအဘိနာမည်အဖိုးနာမည်ဖခင်နာမည်များနှင့်တိတိကျကျတူညီမှုရှိတတ်ကြသည်ထို့သောတူညီမှုသည်တူညီစေရန်မဲ့ခေါ်ကြခြင်းမျိုးတူညီမှုရှိရန်အဘိအဖိုးဖခင်တို့၏အမည်များကိုထည့်၍မဲ့ခေါ်ခြင်းမျိုးမဟုတ်ချေနာမည်မဲ့ခေါ်ပုံနာမည်ပေးပုံမှာမျိုးရိုးတူစုလိုက်သားသမီးဥယေရအကြီးငယ်အလက်ကိုခြေခံ၍ပေးခြင်းဖြစ်ရာအမည်တူညီမှုများရှိလာရလေတော်သည်တာရကအားဖြင့်ငွားမျိုးနယ်စုတို့၏စတုထမြောက်သား
Unwazi ma, pagin unwazi, da unwazi hu ye shinadi, name du shinadi, ido name du jayadi jama, lisuroi, name meko boma bili. Sedota miao tara in the unwazi ben pia vidi, piamio soli, ubia lady, dutia miao tago, cotin pia. Lagama dutia tago, mwili, piali, hubi, meko yalia, pagin in da, name du yali dodi. Lagang ta piali ma depend dutia tago, mwili, piali, hubi, meko yabia, a poor pagin, taroma, name du yali di, to dubi, piali ma depend dutia tam mwili. Piali who be may other be a bee a bull pagin taro di seca seca neme du yajin pia yo yo ya neme du nialidi todo the miro imim namare mu midi kama a mene the me neme du ni mu machina me a jama pagin mu nwezu pagin neme go da neme mego doja pekin a mene a me mego do a late machido jam pipati.Ubama, doo, ma, si, di, sota miao tamigo, meko, jin, pia, lagao imwe, do, sota miao tamigo, uma, si, hu, yue, meko, yu, miabe, umyo, myo, tamine, la, tatu, ma, umyo, do, ma, pia, doja, umyo, ma, luedo, myo, da, ninda, a, na, pia, da, pia, umyo, pa, game, ho, da, pia, uma, si, hu, yue, meko, jin, ma, pia, do, pia, uma, si, hu, yue, do, ni, nanzia, da, ma, si, doje.နောက်တစ်ပိုင်းမှာဆက်လက်တင်ပြကြရည်ရှိပါသေးတယ်ကျေးဇူးတင်ပါတယ်ရှင်ကျွန်တော်တို့တာပါ